ကချင်ပြည်နယ်ဖားကန့်ဒေသကြောက်စိမ့်လုတ်ကွက်ဒေသကဆွပစ်ထားတဲ့မြေစာပုံတွေထဲမှာကြောက်ရှာရင်ရေပြိုကျလို့တည်ဆုံရသူ184ဦးကိုရှာဖွေတွေ့ရှိထားပြီးဖြစ်ပေမဲ့ပျောက်ဆုံးနေသူတွေကိုဆက်လက်ရှာဖွေနေဆဲဖြစ်တဲ့အခြေအနေတွေကိုစူးစီးတင်ပြပေးပါမယ်။ကချင်ပြည်နယ်ဖားကန့်မြို့နယ်တွေကတစ်သုံးလုံးယရနာကျဲ၊ကြောက်မြက်ရွှေကြီး၊ယရနာဆန်းရွှေ၊အေယာယရနာစူပေါင်းလုတ်ကွက်ဟောင်းနေရာမှာကြောက်မြက်ကုမ္ပဏီကြီးတွေဆွပစ်ထားတဲ့မြေစာပုံတွေကြားမှာရေပြိုကျလို့ကြောက်ရှာကြသူတွေတည်ဆုံခဲ့ရတာပါ။စနေနေ့အထိတည်ဆုံသူ184ဦးရဲ့ရုပ်အလောင်းတွေကိုတွေ့ရှိထားပြီးဖြစ်ပေမဲ့မြေပြိုချပြီးဖြစ်သွားတဲ့ရှွန်းတော်အကြီးထဲမှာလူပဏျောက်ပြိမိပျောက်ဆုံးနေတယ်လဲဆိုတာမသိရသေးဘူးလို့ဒေသခံမိသက်ဌာနအရာရှိဦးကျော်ဝင်းဆွေက AFP 3 Agency ကိုပြောပါတယ်။ဒါအခုကျွန်တော်တို့ဒါလက်ရှိစာတိနယ်ကမှနေရာနီးပါးဖြစ်နေတာဖြစ်တဲ့မရှာမတွေ့ရှိပဲနဲ့ဒါမြေရောက်ထမ်းမှမြေနေမဲ့နော်ကျွန်တော်တို့မြေပေါ်အဲ့ရေပေါ်မပေါ်ပဲနဲ့အောက်မှာကြံရှိနေမဲ့ဟာလေနော်လေဟိုတချို့တွေကတော့ရှိအောင်လို့ကျွန်တော်လည်းယူဆပါတော့ခင်ဗျ။ကြောင်မြတ်တူဖော်ရေးလုပ်ငန်းငွေတွေထဲမှာစွန့်ပြစ်မြေစာတွေပြိုကျမှုအထက်ဒဏ်ရာရသူ54ဦးကိုတော့ဖားကင်နဲ့ဝေဝါတိုက်တဲ့စေယုံတွေကိုပို့ဆောင်ကူတာပေးနေတယ်လို့အစိုးရကသတင်းထုတ်ပြန်ထားပေမဲ့ဒီလူတွေရဲ့ဒဏ်ရာရရှိမှုအခြေအနေကိုတော့မသိရပါဘူး။တေဆုံသူတွေကိုတော့တောက်ကြံတွေကအစုလိုက်ပြေမြုပ်တချို့ခဲ့ပါတယ်။တေဆုံသူတချို့ကိုဘယ်သူဘယ်ဝါခွဲကြနိုင်ခဲ့ပေမဲ့လည်းမခွဲကြနိုင်ခဲ့သူတွေလည်းရှိနေတာပါ။မြေပြိုကျမှုတွေသူဖြစ်သူကိုဆုံးရှုံးခဲ့ရတဲ့ဒေါ်ကြည်ကတော့အဲဒီမှာတော့အဆင်မပြေလို့ဒီမှာလာလို့တာလို့တာတော့ကအဲဒီမှာအဆင်ပြေမလို့သူဒီမှာလာလို့တာတယ်။ဟိုပါတော့တော့ကပါတော့တော့တဲနေမလို့ရေတရားမမမဟုတ်တာပါတော့အသက်ဆုံးရှုံးပွားရသူများစွာရခိုင်ပြည်နယ်ကလာရောက်လုပ်ကင်နေတဲ့ကျောက်သမားတွေဖြစ်တယ်လို့ဒေသခံတွေကပြောတယ်လို့လည်း AFP သတင်းမှာဖော်ပြထားပါတယ်။ဖားကန့်ဒေသမှာကျောက်စိမ့်တူဖော်သူတွေဟာမိုးမကြခင်အကြီးစားရန်ရာကြီးတွေနဲ့တူဖော်ပြီးတဲ့နောက်ဗီဇာပုံကြီးတွေကျန်ရှိနေခဲ့တာဖြစ်ပါတယ်။အခုလိုမိုးကြတဲ့ရာသီမှာစွန့်ပြစ်ဗီဇာပုံတွေကြားအကျဉ်းကြံကြောက်ရှာသူတွေတည်ဆုံရတာကမကြခဏဆိုသလိုဖြစ်နေပေမဲ့ကျောက်စိမ့်တူဖော်ရေးလောက်ွက်ကြီးတွေရဲ့စွန့်ပြစ်ဗီဇာပုံတွေအရင်နဲ့ပတ်သက်လို့တော့အန်ဒီယကင်းရှိဘယ်လိုဖြစ်ရှင်းဆောင်ရွက်တယ်လဲဆိုတာတော့ရှင်းရှင်းလင်းလင်းမရှိပါဘူး။နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တော်ဆန်စူတီကလည်းဒီ wellness ပွဲဖြစ်ရဟာနိုင်ငံစီးပွားရေးတစ်ဖြစ်လဲလူထုစောင့်ဝင်နေရေးမပြေလည်တာနဲ့သက်ဆိုင်တယ်လို့ပြောပါတယ်။ဥဆုံးရတော့ဒါကျွန်တော်တို့နိုင်ငံအတွက်လည်းဝင်းနေတဲ့ကိစ္စဖြစ်တယ်ဒီကောနော်အခြေခံပြည်သူတွေရဲ့စားဝတ်နေရေးခက်ခဲမှုနဲ့ပတ်သက်နေတဲ့ကိစ္စတစ်ခုဖြစ်တယ်ပြည်သူများပေါ့နော်တရားဝင်အလုပ်ကံရရှိရေးကိုသိပြီးတော့အလေးထားတာပါဒီလိုအသေးပြောက်ရှိတဲ့ကြောက်စိမ့်တွင်းမြေပြိုမှုတွေကအရင်ညွတ်တွေကလည်းဖြစ်ပွားခဲ့မှုပါတယ်ဒီနေ့မြေပြိုမှုကတော့မှတ်မိသမျှဖြစ်ရတွေတဲ့လူအသေးပြောက်အများဆုံးဖြစ်ပါတယ်2015ခုနှစ်တုန်းကမြေပြူလို့လူတရာနေပါတည်ဆုံခဲ့ရတယ်လို့2019ခုနှစ်မနစ်ကတော့လူ50ဝန်းကျင်တည်ဆုံခဲ့ရတာပါမြန်မာနိုင်ငံဟာဒီကမ္ဘာလုံးထွက်တဲ့ကြောက်စင်းရဲ့90ရာခိုင်နှုန်းကျော်ကိုထွက်လွန်နေတာဖြစ်ပြီးမြန်မာကြောက်စင်းရဲ့အဓိကဈေးကွက်ကတရုတ်နိုင်ငံဖြစ်ပါတယ်ကချင်ပြည်နယ်ရင်းကကြောက်စင်းတွင်းတွေရဲ့ပိုင်ရှင်တွေဘယ်သူတွေလဲဆိုတာကိုတော့ပုံမှန်လည်းမသိရပါဘူးတဘာဝတရားစတဲ့စောင့်ကြည့်ရေးအဖွဲ့တစ်ခုဖြစ်တဲ့ Global Witness ကတော့ဒီကြောက်စိမ့်တွင်းကြီးတွေကိုအရင်အစ်စ်အစိုးရအရာရှိဟောင်းတွေနဲ့သူတို့ရဲ့နှိစက်သူခရိုနီတွေပိုင်တာလို့ဆက်ဆွဲကြေညာထားပါတယ်။အခုနောက်ဆုံးဖြစ်ရဟာကြောက်တူဖို့ရေးလုပ်ငန်းမှာပြည်ပြောင်းလဲရေးတွေလုပ်ဖို့ဒေါက်ဆန်စုကြည်ဦးဆောင်တဲ့အစိုးရအတွက်သတိပေးချက်တစ်ခုပါလို့လည်းပြောပါတယ်။2014ခုနှစ်မှာကြောက်စိမ့်ကရတဲ့ဝင်ငွေကအမေရိကန်ဒေါ်လာ37ဘီလီယံရှိနေပေမဲ့လည်းနိုင်ငံဘဏ္ဍာအဖြစ်တော့အနည်းချင်းသာရောက်သွားတယ်လို့လည်း Global Witness အဖွဲ့ကပြောပါတယ်ခင်ဗျ။ကျွန်တော်ရမ်ထောမှာ